မင်္ဂလာပါရှင် support pdf မြန်မာရဲ့ daily news အစီအစဉ်ကနေကြိုဆိုလိုက်ပါတယ်2023ခုနှစ်ဒီဇင်ဘာလ9ရက်နေ့ဇာတာပရိသတ်နောက်ဆုံးရပြင်းထန်တဲ့မြောက်ကိုတင်ဆက်ပေးပါရမရှင်သတင်းကောင်းစဉ်လုံကြုံရေးတင်းကျပ်ထားတဲ့ရန်ကုန်မှာစစ်အာဏာရှင်ဆန့်ကျင်ရေးပိုစတာများမြို့လေကောင်မှာချိန်ဆွဲ ဘုကန်တိုက်ပွဲတွင်စစ်ကောင်စီရဲ့ဗိုလ်မှူးချုပ်အဆင့်ရှိသူတအူပြစ်ခတ်ခံရပြီးတေဆုံးအကျန်းဖက်ကောင်းဆောင်မင်းရောင်းလိုင်းကတက်မရော်အုပ်ပဒေရဇဝဲဥပဒေများဖြင့်ထောင်ချနေတဲ့စစ်သားဟောင်းများအလုံးကိုလူငင်းချမ်းသာတွင်ပြပြီးစစ်မှုပြန်ထမ်းခိုင်းအဆောက်ရှိတဲ့တင်းတွေကိုတင်ဆက်ပြပါပါမယ်။ဦးစွာရန်ကုန်မြို့လေကောင်မှာတရသုံးနှစ်ပြည့်အမျိုးသားအောင်ပွဲနေ့အထိအမှတ်မြေပြေလှောက်ရှားမှုတွေပြုလုပ်တဲ့ဆိုတဲ့တင်းကိုတင်ဆက်ပြကြပါရစေ။ရန်ကုန်မြို့ကမာရွတ်မြို့နယ်တတိယမှာဒီဇင်ဘာလ9ရက်နေ့မှကြာရောက်တဲ့တရသုံးနှစ်မြောက်အမျိုး တအောင်ပွဲနှင့်အချိန်မှဖြစ်လူရုတော်မရဲ့အဆူအမိန်ဖြစ်တဲ့အာနာရှင်ဆိုတာပတော်မအရှင်မထွက်ဘူးဆိုတဲ့စာသားပါဗန္နာကိုအခြေခံပညာကြောင့်သာလူငယ်များစီယုံအာကလမြေပြင်ရဲဘော်များကအစံဖက်စစ်တပ်ရဲ့လုံခြုံရေးတင်းကျပ်ထားတဲ့ကြားမှစစ်အာနာရှင်စန့်ကြေးလူရုလုံ့ုံမှုအနေဖြင့်ချိတ်ဆွဲခဲ့ကြပါဗယ်အဆူပါမြေပြင်လှောက်ဆောင်မှုကို Youth for Democracy YSD မှလည်းကင်းထောက်ပံ့မှုဖြင့်ပါဝင်ကူညီအားဖြစ်ပေးခဲ့တယ်လို့သိရှိရပါတယ်အလားတူရန်ကုန်မြို့လယ်ကောင်ဘူးတရား ပြယာနာကဂုံးကြော်တရမှာရန်ကုန်ဆို့အောင်စုံငါတို့အလှရဲ့ရောက်ပြီးပိုစတာကိုချိတ်ဆွဲပြီးစစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုအဖြစ် CDM Rangers နဲ့ The Brief Students အဖွဲ့တို့ဦးဆောင်ပြီးရန်ကုန်ဒရုန်းကပူးပေါင်းဆောင်ရွက်ကြကြောင်းသိရှိရပါတယ်။ရန်ကုန်မှာလုံခြုံရေးတင်းကျပ်ကင်းလှည့်နေတဲ့ကြားမှတပိတ်မောက်ရဲပေါ်များကစစ်အာဏာရှင်ဆန့်ကျင်ရေးပိုစတာကိုချိတ်ဆွဲခြင်းဖြစ်ကြောင်းသိရှိရပါတယ်။ ဆလဘီခရိုင်တက်မဟာရွှေနယ်မြေရှိစစ်ကောင်းစီစကန်းနကူကိုဒီရက်ပိုင်းအတွင်းတိုက်ခိုက်သိမ်းပိုက်တယ်ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးချင်ပါသေးတယ်။ကကြပြီနဲ့မုံညင်းမြို့နယ်နဲ့ရွှေကူမြို့နယ်ရှိစစ်ကောင်းစီတက်စကန်းနကူကိုကချင်းလွတ်လည်ရည်တက်မတော်ခရိုင်ပြည်သူ့ကာကွယ်ရေးတပ် PDF ပူပေါင်းတပ်ကဒီဇင်ဘာလဇန်မာတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့သတင်းရမိများကပြောပါပါတယ်။ခရိုင်တက်မဟာရွှေနယ်မြေတွင်ရှိရွှေကူမြို့နယ်ရွှေငင်းချဲရွာအနီးစစ်ကောင်းစီတက်စကန်းနဲ့မုံညင်းမြို့နယ်ဘလူးချဲရွာအနီးရှိစစ်ကောင်းစီတက်စကန်းတို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့ရာလို့ ဆိုပါရယ်ခရီးသတင်းเปลี่ยนแปลงยี่ฐานะก็เลยไอ้เทศกาลเนี้ยไก่ไต่ใบบุอฉีนี้ก็มณีญะใบก็ผ่อပြอติเปจาပါတယ်ရှင် ဆလပြီစကိုင်းတိုင်းမှာလက်နဲ့ယူပြီးအလင်းဝင်လာတဲ့စစ်ကောင်စီလက်အောက်ခံတွေများလာနေတဲ့ဆိုရတဲ့တဲ့ကိုတင်ဆက်ပေးချင်ပါတယ်။စကိုင်းတိုင်းစာလင်းကြီးမြို့နယ်မှာရဲတပ်သားအုပ်တနက်နှစ်လက်ဂျီစံနဲ့ခဲရဲအများအပြားယူဆောင်လာပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံအလင်းဝင်လာတယ်လို့စာလင်းကြီးမြို့နယ်ပြည်သူ့ကာကွယ်ရေးရဲဘော်တအုပ်ကပြောပါတယ်။စာလင်းကြီးမြို့မှာရဲစခန်းမှာရဲတပ်သားဝီလျံဂျိုးဟာစာလင်းကြီးမြို့နယ်တမန်စာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံမနေ့ကအလင်းဝင်လာတာလို့ဆိုပါတယ်။အလင်းဝင်ရဲတပ်သားဟာဂျီ3တနက်တလက် MA4 လက်ជីပေါက်6ခုជីစံ900ကျော်40မတ်မဘုံဒီအပါဝင်ဘုံလီလုံးလေးယူဆောင်လာရတယ်လို့သိရှိရပါတယ်ရှင်အလားတူအလေးဝင်လူတဲ့စစ်သားကလကောက်အားတားတဲ့စစ်ကောင်စီတပ်ဖွဲ့များကိုပြစ်ကတ်ထွက်ပြေးပြီး MA2 တနက်တက်လက်ជីပေါက်5ခုជីစံ140ရုပ်ကိုလည်းယူဆောင်လာခဲ့တာဖြစ်ပါတယ် အလင်းဝင်တဲ့စစ်သားဟာကလီမျိုးခြေဆိုင်ခါလိုက်ရ80ခွန်မှတက်တာဖြစ်ပြီးရဲစခန်းအတွင်းဖိကတ်ပြီးထွက်ပြေးလာခဲ့ရတော့ကြောင့်စစ်ကောင်စီတပ်ဖွဲ့ကလိုက်လံရှာဖွေနေလို့၂ရက်ကြာမှသာ KLGD PDF ကျောက်လုံးကြီးတံအလင်းဝင်ရောက်နိုင်ခြင်းဖြစ်တယ်လို့သိရှိရပါရဲ့ရှင် ဆလပီရှမ်းပြည်နယ်မြောက်ပိုင်းကူကန့်ဒေသတပ်ပွဲမှာစစ်ကောင်စီရဲ့အမတ်စနစ်စစ်စင်ရေးကိုကုကယ်မှုဌာနချုပ်မူပုံမှုချုပ်အောင်စော်လင်းပြစ်ခတ်ခံရပြီးတိတ်ဆုပ်တဲ့တဲ့ရင်ကိုတင်ဆက်ပေးချင်ပါတယ်။ MNDAA ကကူကန့်ဒေသမှာပုံအောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကိုပြစ်ခတ်နိုင်နေလျက်ရှိရာအမတ်စနစ်စစ်စင်ရေးကုကယ်မှုဌာနချုပ်မူပုံမှုချုပ်အောင်စော်လင်းပြစ်ခတ်ခံရပြီးတိတ်ဆုပ်သွားကြောင်းသိရှိရပါတယ်။ဒီဇင်ဘာလ6ရက်နေ့စစ်ကောင်စီတပ်ပတ်မှာအကြီးအကျယ်ဖွဲ့ဝင်များကို MNDAA ကဆက်လက်ရှင်းလျာမှာပြစ်ခတ်ခံရပြီးတိတ်ဆုပ်နေတဲ့ ကောက်စီတပွဲဝင်ရဲ့ချုပ်အလောင်းတလောင်းတွေ့ရှိရကြောင်း၎င်းရုပ်အလောင်းပေါ်တွင်ပုံမူးကြုတ်ယာရုတစိတ်ကိုတွေ့ရှိကတည်ဆုံသောသူမှာစကခဆက်နှစ်မှာစကခမူအောင်ဇော်လင်းဖြစ်သူကိုအတီးပြုနိုင်ခြင်းဖြစ်ကြောင်းအဆိုပါတည်ဆုံသူပုံမူးကြုတ်အောင်ဇော်လင်းဟာစစ်တက္ကသိုလ်အပတ်စဉ်47ကျောင်းစဉ်ဖြစ်ကြောင်းသိရှိရပါသည် တက်မရောအဥပရိရာဇဝေဥပရိများဖြင့်ထောင်ချနေတဲ့စစ်သားဟောင်းများအလုံးကိုစစ်ကောင်စီကယနေ့လွဉ်ငိမ့်ခွင့်ပေးပြီးတဆင့်တိုးရာတို့ဖြင့်စစ်မှုပြန်ထမ်းခိုင်းနေတဲ့ဆိုတဲ့တဲ့င်းကိုတင်ဆက်ပေးချင်ပါတယ်။ဒီကနေ့ဒီဇင်ဘာလ9ရက်နေ့မှာမင်းအောင်လှိုင်ကအစိုးရအဆက်ဆက်တက်မရောအဥပရိဖြင့်အကျဉ်းချခံနေသောရာဇဝေစစ်သားဟောင်းများအလုံးကိုအကျဉ်းထောင်များမှလွဉ်ငိမ့်ခွင့်ပေးလိုက်ကြောင်းလွဉ်ငိမ့်ခွင့်ပေးလိုက်တဲ့စစ်သားဟောင်းများမှာစစ်ပြေးမှု၊စီကံဖောက်ပြတ်မှုစစ်မှုတမ်းကျိန်တွင်ရာဇဝေပြစ်မှုကျူးလွန်သူများပါဝင်ကြောင်းတက်မ 393ဓမ္မအ65ဓမ္မအ82မြင်းဆောင်ရ3နှစ်လီဓမ္မအ65မြင်းဆောင်49နှစ်ဖြင့်ပြည်တန်ကြသူများလည်းလူငင်းခွေရရှိကြအောင်သိရှိရပါတယ်လူငင်းခွေရရှိတဲ့စစ်သားဟောင်းများအနေဖြင့်တမရအဥပရေပုံမှ18နှစ်ပုံမှွယ်ခွဲကကြီအရာလူငင်းချမ်းသာခွေပေးသည့်နေမဆရွေး ကြခံနေရတဲ့ဖြစ်တဲ့အကျိုးစားအလိုက်တမတ်ကာလသူမဟုတ်ကိုရိုင်ဇာနာပြူတိကာလကိုဆက်လက်စစ်မှုထမ်းရမည်ဖြစ်ကြောင်းထို့သို့ထမ်းဆောင်ရန်ပြက်ွက်ပါကကြရှိတော်ဖြစ်တဲ့ံကိုဆက်လက်ကြခံပါမည်ဟုသောစီကံချက်ဖြင့်စစ်တပ်တွင်ပြန်လည်တောင်းဝင်ထမ်းဆောင်ရမည်ဖြစ်ကြောင်းတနည်းအားဖြင့်စစ်သားအင်အားစုဆောင်းလိုက်ခြင်းဖြစ်ကြောင်းသိရှိရပါသည်လူငယ်ငွေရရှိတဲ့ရာဇဝတ်သားစစ်သားဟောင်းများကိုယနေ့အချင်းထောင်များမှအယက်ပတ်တုံးကားများဖြင့်အယက်ဝစ်စစ်သားများကလာရောက်ကူဆောင်တော်ပြီတပ်ဆိုင်ရာစစ်တိုင်းရုံးတို့တသင့်တိုးရတို့ဖြင့်တောင်းဝင်ထမ်းရန်စီယုံ၍တက်တွင်းတို့ လည်းပို့ဆောင်မည်ဖြစ်ကြောင်းအဆိုပါရသဝေမှုအမျိုးမျိုးကျူးလွန်ထားတဲ့ထောင်းထွတ်စစ်တာများကိုလက်နက်တက်ဆင်ပြီးပြည်သူလူထုကြားတဲ့သို့လွတ်မြေဖြစ်ကြောင်းသိရှိရပါတယ်ထို့ထောင်းထွတ်စစ်တာဟောက်များဟာ၎င်းတို့ကိုအေးအေးယူနိုင်စရာမြည်သည့်အကြောင်းရင်းမှမရှိတော့သည့်ကိုသိရှိသွားပြီဖြစ်ရာစီးလုတ်ဝါလို့ရန်ကမိုက်ရိုင်းတော့မည်ဖြစ်ကြောင်းတို့ကြောင့်ပြည်သူလူထုတရက်လုံးအနေဖြင့်အသွားအလာအနေတိုင်းများပုံမှုကယုဆတ်ရတော့မည်ဖြစ်ကြောင်းလွမြောက်လာတဲ့ထောင်းထွတ်စစ်တာဟောက်အရေးအအတွက်တထောင်ကျော်ရှိနိုင်ကြောင်းစစ်တပ်ဖရဲသည့်ရင်းမြစ်ကပြောဆိုပါတယ် တလပီမုံမျိုးသိမ့်တိုက်ပွဲမှာအမြောင်များလက်နက်ကြီးကြီးများလက်နက်အများပြားတိမ့်စီရရှိအလင်းဝင်သူအရာရှိနဲ့စစ်သား29ဦးမိသားစုဝင်42ဦးကိုစောင်းလျှောက်ထားသည့်အဖြစ်ဒရာရရှိသူများကိုဈေးကူတာပေးနေရတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ဒီဇင်ဘာလ၄ရက်နေ့ညနေပိုင်းဘုကိုးတိုင်းကြောက်ကြီးမျိုးနဲ့မုံမျိုးပေါ်ရှိစစ်ကောင်စီချင်းမြတ်တဲ့ရင်993နဲ့99ကိုမုံမျိုးမှာရဲစခန်းတို့ကိုတော်လည်ရေးမဟာမိတ်ပူပေါင်းတပ်ဖွဲ့မှအပီးတိုင်တိုက်ခိုက်သိမ့်ပိုက်ခဲ့ကြတော့မုံတိုက်ပွဲတွင်လက်နက်ကြီးနှင့်အမြောင်အများကိုလည်းတိမ့်စီ ရှိခဲ့ပြီးတိုက်ပွဲအတွင်းဖန်ဆီရရှိတဲ့သုံမန်းများလက်နက်ချအညံ့ခံလာတဲ့စစ်ကောင်စီတပ်သားများနဲ့၎င်းတို့ရဲ့မိသားစုဝင်များကိုလည်းတော်လှန်ရေးအင်အားစုများကကောင်းမွန်စွာဒိန်းတဲ့ဆောက်ရှောက်ထားကြ။ရေးအပြည့်တရားရရှိထားတဲ့ရန်သူတပ်သားများကိုလည်းလူသားချင်းစာနာမှုအပြည့်အဝဖြင့်စေကူတာကကောင်းမွန်စွာဆောက်ရှောက်ထားကြလို့သိရှိရပါပါတယ်။မုံမြပေါ်ရှိအာနာတိတ်အကြံဖတ်စစ်ကောင်စီတပ်စခန်းများအားကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA လက်အောက်ကတရင်တိုက်ပွဲများနဲ့တော်လှန်ရေးပူပေါင်းတပ်ဖွဲ့တို့မှတိုက်ခိုက်သိမ်းပိုက်ခြင်းတွင်လက်နက်ကြီး ငယ်အများအပြားတိန့်စီရရှိတာခမယ99အတွင်းဝင်ရောက်တက်ဆွဲထားတဲ့ခလာယ84မှာအာနာသိမ့်အကြံပတ်စစ်ကောင်းစီတက်တာစက္ကူအခက်ပါဝင်ကြောင်းသိရှိရပါသေးရှင်။ဒီကနေ့2023ခုနှစ်ဒီဇင်ဘာလ9ရက်နေ့ကြာတာပရီနေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကို support PDF ပုံမှာတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်ကတော့တရင်တင်ဆက်သူနော်ယင်မွေးဖြစ်ပါတယ်ရှင်။